ละวะดูจนเอาก้าวเส้นไปได้วะแม่เปลี่ยนเส้นหมู่บ่าจนเราอารมณ์เปลี่ยนเส้นจ๋าละบ่เลยไอ้ยายากูကိစ္စရတခုကိုကျွန်တော်တို့သွားတော့မယ်ဆောင်ပွဲတခုကိုပြင်ဆင်တော့မယ်လုပ်ငန်းတခုကိုတည်ဆောက်တော့မယ်လုပ်ငန်းတခုကိုဖွင့်တော့မယ်စီးပွားရေးလုပ်ငန်းတခုကိုကုမ္ပဏီတခုကိုတည်ဆောက်ပြီးစီးပွားရေးလုပ်ငန်းတခုကိုလုပ်တော့မယ်ဆိုင်တဲ့ဆိုင်ကိုဖွင့်တော့မယ်စားတော့ဆိုင်ကိုပဲဖြစ်ဖို့နော်အယောင်ချတဲ့ဒီ TV တွေလက်ရှိပစ္စည်းတွေအယောင်ချတဲ့ဆိုင်ပဲဖြစ်ဖြစ်မိတူဆိုင်ဖွင့်တာပဲဖြစ်ဖြစ်ကျွန်တော်တို့ခဲ့ရဆိုရင်စာအုပ်အငှားဆိုင်ဖွင့်တာပဲဖြစ်ဖြစ်ကျွန်တော်တို့ဒီအမှန်တကယ်လိုအပ်တဲ့ပြင်ဆင်မှုတွေလုပ်ရတာပဲလေအဲ့တော့ကျွန်တော်ကအဲ့ဒါလေးနဲ့ပတ်သက်ပြီးဒီနေ့အမှန်တကယ်ပြင်ဆင်မှုအကြောင်းလေးတွေကိုရှုထောင့်တစ်ခုကနေသုံးသပ်ကြည့်မှာဖြစ်တယ်ကျွန်တော်တို့အနောက်နိုင်ငံတွေကတော့သူတို့သွားမဲ့လမ်းကြောင်းကိုသူတို့က clearly လမ်းကြောင်းချထားပြီးဖြစ်တဲ့အတွက်သူတို့ကတော့ဆက်ရှောင်နေတာပဲကျွန်တော်တို့ UK နိုင်ငံကြီးဝန်ကြီးကဒီနေ့လည်းထပ်ပြောပါတယ်ဒီအာဖဂန်မှာရှိတဲ့လက်ရှိအနာဂတ်ထိန်းထားတဲ့လူတွေကိုအသိမှတ်ပြုဖို့ဆိုတာမဖြစ်နိုင်ပါဘူးတဲ့တိုးတော်လေအာဖဂန်မှာကြံရောက်ခဲ့ကြံခဲ့တဲ့လူတွေကိုပြန်နိုင်ငံတွေပြန်လဲငြိမ်းချမ်းလွတ်လပ်လပ်ထွက်ခွာခွင့်ရဖို့အတွက်တော့သူတို့တွေနဲ့ပူးပေါင်းဆောင်ရွက်မှုတွေတော့ညှိနှိုင်းမှုတွေတော့ရှိမယ်သူတို့ကိုအတိမတ်ပြုဖို့ဆိုတာကသူတို့မှာလိုအပ်တဲ့အချက်တွေအများကြီးကိုစောင့်ကြည့်ပြီးမှဒါလင် legitimacy လို့ပြောသောအတိမတ်ပြုမှုကိုပေးမှဖြစ်တယ်။အဲ့ဒီတည်းသူတို့ဒီ group ဖွဲ့ထားတယ်တဲ့။ပြောချင်တာကသူတို့နိုင်ငံတွေအချင်းချင်းစိတ်တဘောထားချင်းတိုက်ဆိုင်သောအတွေ့အခေါ်တူသော policy တူသောဗျူဟာတူသောအတူအချင်းချင်းအုပ်စုဖွဲ့ပြီးတော့သူတို့လှုပ်ဆောင်ပါပဲ။ဒါကလည်းကျွန်တော်ပြောနေတဲ့ကမ္ဘာကြီးမှာဒီမိုကရေစီအုပ်စုနဲ့အာဏာရှင်များအုပ်စုဆိုတာဒါရှင်းရှင်းလင်းလင်းနောက်ထက်သက်သေတခုပဲအဲ့တော့ကမ္ဘာကြီးမှာကျွန်တော်တို့ကအခုအာဖဂန်မှာကျွန်တော်နောက်ကိုလည်းဆုတ်လိုက်မယ်ယခုကျွန်တော်တို့အာဖဂန်မှာကျွန်တော်တို့ဒီကြံခဲ့တဲ့လူတွေပေါ့နော်ဒီအနောက်နိုင်ငံဒီမဟာမိတ်တပ်များကိုကူညီပေးတဲ့လူတွေစကပြန်လုပ်တဲ့လူတွေအဲ့ဒီချိန်ကအဲ့ဒီမှာရှိတဲ့အနောက်နိုင်ငံကနေဒီမိုကရေစီအစိုးရတင်မြှောက်ထားတဲ့ဒီမိုကရေစီအစိုးရလက်ထက်မှာလွတ်လွတ်လပ်ပြောဆိုခဲ့တဲ့လူတွေတရားသူကြီးချုပ်တွေရှင်နေတွေသူတို့ကတရားသူကြီးကတရားသူကြီးအလုပ်ကိုလုပ်လို့ရပြီလေအဲ့တော့တရားဥပဒေကမျက်မှောက်ထားလုပ်တဲ့လူတွေတက်ကြွလူချသူတွေ NGO တွေအမျိုးသမီးလှုပ်ရှားမှုခေါင်းဆောင်တွေကတော့ဒီချိန်မှာအခုအာဏာရယူသွားသောตามยาเนี่ยอเซมเปียรอบอตวยขอมตูรอบสวยตรุနှိမ်နှင်းခံရမှာဖြစ်တဲ့အတွက်သူတို့ဒီအနောက်နိုင်ငံများကိုဒီအာဂူဂျီနဲ့သူတို့ဘဝအသက်ရှင်ရည်တည်ဖို့အတွက်ပြောင်းရွှေ့ကြတာဒါမထူးဆန်းပါဘူးအဲ့မှာကျွန်တော်ကိုလူအများပြောနေတဲ့ဒီ UK နိုင်ငံမှာလာပြီးအလုပ်လုပ်လို့ရသလားစာလာသင်လို့ရသလားဘဝအခြေချဖို့ဗီဇာတွေလွယ်သလားအနောက်နိုင်ငံများကိုလာတဲ့မိကွန်းတွေကျွန်တော်ကိုခဏခဏမိကြတာတွေလည်းရှိပါတယ်ဒီရက်မှာအမှန်တကယ်ပြင်ဆင်ဖို့လိုအပ်တဲ့ကိစ္စလေးကိုပဲကျွန်တော်ရှင်းပြခြင်းတာသူကျွန်တော်သဘင်ညက်တဲ့ကိစ္စလို့ပေါ့သဘင်ညက်ရင်ဘယ်လောက်ပြရလဲသဘင်ညက်ရင်အနည်းဆုံး10ပေါင်ပြရတာအများဆုံးပေါင်20ပေါင်စိတ်ပေါင်30ပေါင်40ရှိတာပြောချင်တာကလက်မှုပညာအလုပ်လူတိုင်းညက်လို့မရပါဘူးမိမိနိုင်ငံမှာမိမိတကယ်ညှက်လာတဲ့လူတွေပဲကျွမ်းကျင်တဲ့လူတွေပဲဆိုင်ကန်းငှားရပါလေဆိုင်ကန်းငှားပြီးတော့ဆိုင်လကပေးရပါလေပြောချင်တာကဆိုင်လကသည်အနည်းဆုံးပေါင်1500နဲ့ပေါင်3000ဒီပါရှိတယ်ဒီလိုစပင်ညှက်ဆိုင်တွေကတွေ့ကြရကိုယ့်အိမ်မှာကိုဖွင့်လို့မရပါဘူးကောင်မျိုးနယ်ကောင်စီကနေပြီးတော့ပြိမှတ်ပြုထားတဲ့စီးပွားရေးလုပ်တဲ့နေရာတွေမှာပဲဖွင့်လို့ရတာပါအဲ့ဒီတဲမှာမှာအဲ့ဒီနေရာမှာစပင်ကျဆိုင်နှစ်ဆိုင်နဲ့လည်းပူပုံဖြစ်ပါဘူးသူတို့သတ်မှတ်ထားပါလေအဲ့တော့အဲ့ဒီနေရာတွေဈေးကွက်ဝင်တဲ့နေရာတွေဖြစ်တဲ့အတွက်ဆိုင်ငါးကားစီးကြည့်ပါလေပြီးတဲ့ခါကျရင်သ
သူတို့ဒီဘာလို့ရမလဲဆိုင်ငါးကားရှိမယ်ဆိုင်ကိုပြင်ဆင်တာရှိမယ်ပြီးတော့သပင်းညက်တဲ့ကိုတိုင်းညက်ကိုတယောက်တည်းနှစ်ခုံတိုင်းနှစ်ယောက်အဲ့ဒီအတွက်လာကားပေးရမယ်အဲ့ဒါဒီအားလုံးတွက်ချက်ပြီးတကာလာမှာမှာကိုမကာဆာမရရင်ရတယ်လို့ဒါမြန်မာနိုင်ငံအတိုင်းမှာကျွန်တော်တို့စီဝါရေးရအဆင်ပြေတယ်ကျွန်တော်တို့ငငယ်တော်ဆိုတာ36လမ်းအထက်လမ်းမှာဒီကောင်းလေးတယောက်တိုင်းသားတယောက်သပင်းညက်တာအရင်နဲ့မကြည့်ပါကျွန်တော်တို့ဆိုတာအမြင်ညံ့နေကြဒါဆိုရင်တချို့တွေကထင်နေတယ်အနောက်နိုင်ငံတွေမှာလာရောက်အခြေချဖို့အမှန်တကယ်ဘွေးရဖို့လို့သလားပညာတတ်ဖို့လို့သလားဒီမိကုန်းကမိလာကြတယ်အနောက်နိုင်ငံကိုလာဖို့အတွက်ပညာတွေဘွေးတွေအများကြီးပြင်ဆင်လာဖို့လိုအပ်သလားဆိုတဲ့စကားလိုအပ်ပါတယ်မလိုအပ်ဘူးလို့မပြောပါဘူးသို့တော့အဲ့ဒီဘွေးတွေနဲ့အတူကျွန်တော်တို့အတင်တို့ယူခဲ့တော့ဘွေးများနဲ့အတူUK နိုင်ငံမှာကို UK နိုင်ငံဘွဲရထားတဲ့အလုပ်လမ်းတွေအများကြီးရှိနေတာကိုလေသတိမမီဘူးလို့အပ်တယ်။ဒါတော့ US တောင်းကျွန်တော်မပြောဘူးနော် UK နိုင်ငံမှာကိုပြောတာ။အတင်းတို့ယူခဲ့တဲ့ management ဘွဲတွေအတင်းတွေယူခဲ့တဲ့အကောက်တင်းဘွဲတွေအတင်းတွေယူခဲ့တဲ့သိပ်ပံဘွဲတွေဝိဇ္ဇာဘွဲတွေအဲ့လိုမျိုးဘွဲရအလုပ်လမ်းတွေ UK နိုင်ငံတက်ကသူ University of London တာနိုင်ငံလုံးမှာရှိတဲ့တက်ကသူတွေက UK နိုင်ငံသားကလေးငယ်များဘွဲရပြီးအလုပ်လမ်းတွေဖြစ်နေတာ။အများကြီးရှိတယ်ဒါဆိုရင် UK နိုင်ငံကိုလာရောက်ခြေချဖို့ဘွဲယူလာစရာလိုလားဆိုတော့လိုတယ်ဒါပေမဲ့အဲ့ဒီဘွဲသည်သင်တို့အလုပ်ရဖို့အတွက်အထောက်အကူပြုဖို့မဖြစ်နိုင်ဘူးဒါဆိုရင်တချို့တွေကမေးကြတယ် UK နိုင်ငံမှာပညာလာသင်မယ်အလုပ်ရနိုင်သလားအဲ့မှာကျွန်တော်စောစောနဲ့အဖြေပါသွားပါပြီUK နိုင်ငံမှာမွေး UK နိုင်ငံမှာကြီးပြီး UK နိုင်ငံသားတွေလည်းဘွဲရပြီးအလုပ်လည်းမဖြစ်နေတယ်လို့အများအများရှိတယ်။သူတို့ပြောချင်တာက over qualified သူတို့နိုင်ငံမှာလူနေတာဘွဲရမဟုတ်ဘူး။သူတို့နိုင်ငံမှာလူနေတာအရေးချင်းပြည့်မှီသော train လုပ်ထားသောပညာရှင်တွေလူနေတာ။အဲ့ဒါကို UK နိုင်ငံမှာ apprenticeship အစီအစဉ်ကနေပြီးတော့သွားနေတာ။သူတို့ကိုပညာသင်နေနေနဲ့အစိုးရအနေနဲ့ဒီအထက်တန်းအောင်ပြီးတဲ့အချိန်မှာတက်မွေးအကြောင်းပညာရပ်များကနေတဆင့် management apprenticeship အရှိသမျှဘွဲတွေအားလုံးဒီပညာရပ်အားလုံး apprenticeship တဆင့်သွားပြီးလုပ်ငန်းခွင်တွေကိုသွားနေကြတာပြီးမှဘွဲရပညာတက်များကမြန်မာနိုင်ငံအတိုင်းပဲဝန်ထမ်းရွေးချယ်လေ့ကျင့်ရေးမှာစာမွေးဝင်ဖြေရတယ်အစဉ်စဉ်ဖြေပြီးတော့သူတို့ကခန့်လိုက်တယ်ခန့်ပြီးတော့သူသက်ဆိုင်ရာဘာသာရေးအလိုက်ဌာနတွေကိုခွဲဝေပြီးတော့ခန့်လိုက်တာနောက်တစ်ချက်ကပုဂ္ဂလိကလုပ်ငန်းရှင်ကြီးများကကြတော့ကနလိုအပရန်တစ်ရှစ်တော်တော်ကောင်းဒုသူမအတွေ့အကြုံပါလာတဲ့လူတော်တော်ကောင်းဒီနေရာမှာလေဘာမားကတ်ကပွင့်နေတဲ့အတွက်ပြည်ထောင်နိုင်ငံကဂျာမနီနိုင်ငံကကနေဒါနိုင်ငံကနယူးဇီလန်နိုင်ငံကအော်စတြေးလျနိုင်ငံကဒီအလုပ်ကိုဘွဲ့လဲပါလာပြီးသူ့နိုင်ငံမှာလည်းအတွေ့အကြုံရှိလာပြီးအဲ့လိုမျိုးလူမျိုးကိုဦးစားပေးပြီးခန့်နေတာကိုတွေ့ရတယ်ဆိုလိုချင်တာက UK နိုင်ငံမှာဘွဲ့ရတဲ့လူကအဲ့ဒီအတွေ့အကြုံမလိုမှသူမရနိုင်ဘူးသောသောတော့လို့ရှင်ပြိုင်ပဲဖြစ်တဲ့အတွက်အော်စတြေးလျနိုင်ငံကရှောက်တဲ့လူ၊နယူးဇီလန်ကရှောက်တဲ့လူ၊ဂျာမနီကရှောက်တဲ့လူ၊စွီဒင်ကရှောက်တဲ့လူ၊ကနေဒါကရှောက်တဲ့လူ ਨੇ ရှင်လိုက်တဲ့အခါမှာဟိုသူဟိုမှာဘွဲ့လဲပါလာတယ်၊သူ့နိုင်ငံမှာလည်းအတွေ့အကြုံပါလဲလူကဦးစားပေးပြီးအလုပ်ရသွားတာကြီးဒီနိုင်ငံကော်ပိုရေးရှင်းကြီးဒီမှာဖြစ်နေတာကိုတွေ့ရတယ်။အဲ့ဒီနိုင်ငံမှာမှနောက်ထပ်တစ်ခါအဲ့လိုမန်နေဂျမန့်အလုပ်များကိုခန့်တဲ့အခါမှာသူ့မူရင်းလူမျိုးတွေရဲ့ဘာသာစကားအခက်ခဲနဲ့မူရင်းလူမျိုးရဲ့ဘာသာစကားများတွေကိုဦးစားပေးပြီးခန့်နေတာကိုလည်းတွေ့ရတယ်။ဒါဆိုရင် UK နိုင်ငံကိုလာဖို့အတွက်ဘာတွေပြင်ဆင်ဖို့လိုအပ်သလဲ။အဖြေရရရလေးပဲဘွဲ့ရဖို့လိုအပ်တယ်။ဒါပေမဲ့ပါလာတဲ့ဘွဲ့ကဒီနိုင်ငံမှာအလုပ်ရဖို့တောက်ကူမဖြစ်ဘူး။ဖြစ်တဲ့လူလည်းဖြစ်မယ်အလောမတန်ရှားတယ်။ဒါဆိုရင်ဒီနိုင်ငံမှာအလုပ်ရှားနေတာဘာတွေလဲဆရာဝန်ပညာနဲ့လှုပ်ရှားရတဲ့အလုပ်တွေအလုံးရှားတယ်။ဟုတ်အလုပ်တွေအလုံးလှုပ်ရဖို့လွယ်တယ်ပြောတာ sorry ။ပညာနဲ့တကယ်လှုပ်ရှားရတဲ့အလုပ်ဆရာမုံဆိုတာပညာနဲ့လှုပ်ရှားရတာ။ရှင်းနေပညာနဲ့လှုပ်ရှားရတာ။မျက်စိစစ်တဲ့လူတွေပညာနဲ့လှုပ်ရှားရတာ။ pharmacy စိတ်နဲ့ပတ်သက်တဲ့ဟာတွေပညာနဲ့လှုပ်ရှားရတာ။သူနာပြုဆရာမှာပညာနဲ့လှုပ်ရှားရတာ။ဒါမျိုးအလုပ်တွေဒီနိုင်ငံမှာပေါ်တယ်